เอ๊ะญาติผู้ใดเนี่ยอสงมาเนี่ยอญีฉันตาทุกข์ကိုရှားတယ်ဆိုတာဘာနဲ့ရှားရမှာလဲဘာနဲ့ရှားရမှာလဲလို့ဆိုရင်မြတ်စွာဘုရားကသူခေါ်ပုံညတ်တာဥစ္စေယောကုသကံမှုတွေစုဆောင်ပြီးရင်ချမ်းသာပါတယ်လို့ဟောတော့ကုသကံမှုတွေစာပေါ့ခုနကပြောတယ်လို့တရားတွေကိုညှင်းဆက်ပြီးတော့ချမ်းသာทุกข์ကိုမရှားနဲ့သူများဒုက္ခရောက်အောင်လုပ်ပြီးတော့ချမ်းသာทุกข์ကိုမရှားနဲ့ဆိုတဲ့ ဒီအတွေးခေါ်မြတ်စွာဘုရားရဲ့အဆုံးအမလေးမိမိရဲ့ယဉ်နေနှလုံးထဲမှာစွဲသွားအောင်မှတ်ထားအောင်။နောက်ဘဝလည်းဘယ်တော့မှသူများမျက်ရည်ကြောက်အောင်လုပ်ပြီးချမ်းသာတာသူများဒုက္ခရောက်အောင်လုပ်ပြီးမှချမ်းသာတာမျိုးဒါမျိုးတွေမဖြစ်သင့်ဘူးလို့ဒီလိုဆိုတာပေါ့နော်။အဲအများကိုကောင်းကျိုးချမ်းသာဖြစ်စေပြီးတော့ကိုယ်ချမ်းသာဒုက္ခရောက်အောင်ကြိုးစားအထောက်အ ရောင်းနာဝယ်တာဆိုတာတောင်မှပဲကြည့်နေပစ္စည်းကိုမမှန်ကန်ကန်ရောင်းနေမမှန်ကန်ကန်ပေးတယ်တရားဓမ္မပေးတယ်ဆိုဝယ်တဲ့လူလည်းစိတ်ချမ်းသာကိုယ်လည်းစိတ်ချမ်းသာဟောကောင်းတဲ့နီးနဲ့စီးပွားရှာတာလေအဲ့လိုပုံကိုယ်တွေလည်းအများကြီးရှိပါမရှိဘူးမဟုတ်ရှိတယ်တရားသဖြင့်စီးပွားရှာလို့ရသွားတဲ့ပုံကိုယ်ကလည်းစိတ်ချမ်းသာမှုရှိအဲ့ဒါလို့လောက်ရပါ ဝယ်သူရောရောင်းသူရောမြစ်ပတ်တဲ့စိတ်တော်မထားရဘူးတခါတည်းရရင်ရောင်းတဲ့လူကစိတ်ကောင်းရှိတော်လဲဝယ်တဲ့လူကစိတ်ကောင်းမရှိတာလဲရှိနိုင်သေးတယ်ဒါကတော့မင်းကောင်းရင်ငါမဆိုးပါဘူးလို့မပြောနဲ့မင်းမကောင်းလဲငါမဆိုးပါဘူးပဲပြောပါမယ်เนาะသူကောင်းကောင်းမကောင်းကောင်းကိုယ်နဲ့ဆိုင်ကိုကောင်းအောင်လုပ်မယ်ဆိုစိတ်တက်ကိုထားမြတ်စွာဘုရားဟောတဲ့တန်လေခတ်တုတ်တံမှာအဲ့ဒီတိုင်းပဲမြတ်စွာဘု
နဲ့ငါနဲ့ဘာမှမဆိုင်ဘူး။အဲခုခေတ်လူတွေကတော့အဲ့လိုမဟုတ်ဘူး။နော်။မင်းကောင်းရင်ငါမဆိုးပါတဲ့။မင်းဆိုးလို့ငါဆိုးတယ်ပေါ့။အထိပယ်ရတော့နော်။ပြီးတော့ချင်းချောက်တဲ့စကားလေးရပါသေးတယ်။တီးခန့်တယ်ဆိုတာအတိုင်းတာရှိတယ်နော်တဲ့။အကုန်တီးမခံဘူးဆိုတဲ့အထိပယ်ချင်းချောက်လိုက်သေးတယ်နော်။ဒါအဲ့ဒါတွေကမှန်ကန်မှုမရှိဘူး။မှန်ကန်မှုမရှိဘူး။ဒီခံတယ်ဆိုတာငါအတိုင်းတာမထားဘူးဒီလိုပြောမှပဲပို့ပြီးသဘာဝကျနော်ဒီခံတယ်ဆိုတဲ့သဘောငါမှအကန့်အသတ်မထားဘူးခံပါပဲဒီခံပါပဲဒီလိုထားရမှာမင်းကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေငါကောင်းမယ်ဆိုတဲ့စိတ်ဓာတ်ကိုပွင့်ပြုပါမယ်ပေါ့ဒီလိုဖြစ်ရအေးဒါကြောင့်မို့ရပ္ပုဒ္ဓရဲ့အဆုံးအမနဲ့ချမ်းသာဒုက္ခကိုရှာတယ်လို့ဆိုတော့ကုသိုလ်ကောင်းမှုလုပ်ပြီးတော့ချမ်းသာဒုက္ခကိုရှာတယ်။မေတ္တာနဲ့ချမ်းသာဒုက္ခကိုရှာမယ်။ကရုဏာနဲ့ချမ်းသာဒုက္ခကိုရှာမယ်။မုဒိတာနဲ့ချမ်းသာဒုက္ခကိုရှာမယ်။ကောင်းမြတ်တဲ့သဘာဝတရားတွေနဲ့ချမ်းသာဒုက္ခကိုရှာရင်မိမိလုပ်တဲ့လုပ်ရဟာတစ်ဖက်သားကိုလည်းမထိခိုက်ဘူး။ကိုယ်ကိုလည်းမထိခိုက်ဘူး။သူတော်ကိုလည်းမထိခိုက်ဘူး။မထိခိုက်သည့်အတွက်ကြောင့်သူလည်းချမ်းသာကိုယ်လည်းဝမ်းသာဟောနှစ်ခု။သူလည်းချမ်းသာကိုယ်လည်းချမ်းသာ။အဲဒီလိုနှီးမျိုးဖြစ်အောင်ဘုန်းကြီးတို့တွေကြိုးစားခြင်းဟာရပ္ပုဒ္ဓရဲ့အဆုံးအမနဲ့ညီချမ်းသာဒုက္ခကိုရှာခြင်းပဲလို့ဒီလိုဆိုတာလောကမှာလူတွေဟာကိုယ်ဆင်းရဲမှကြောက်လို့တစ်ဖက်သားဘာဖြစ်ဖြစ်ဆိုတဲ့စိတ်ဓာတ်တွေမွေးတာမှန်ကတော့စဉ်းစားလိုက်မယ်ဆိုရင်ဒီနှိုင်းရှင်လေးလံကြည့်မယ်ဆိုလို့ရှိရင်ဩော်သူလည်းချမ်းသာခြင်းတာပဲငါလည်းချမ်းသာခြင်းတာပဲငါအဲ့အတွက်နဲ့တော့သူစိတ်မဆင်းရဲပါစေနဲ့ဒီလိုနှလုံးသွင်းပြီးတော့သာချမ်းသာဒုက္ခရှာတဲ့နိုင်ပေါ့ချမ်းသာဆိုဒီမှာဒီလောကကြီးမှာအနာခံမအသာဆံရတယ်ဆိုတဲ့စကားရှိတယ်ပါဠိစာပေမှာလည်းရှိတယ်နာခောဒုက္ခေနာဒုက္ခံအဓိကံတပ္ပံနဲ့ချမ်းသာတစ်ခုကိုချမ်းသာတစ်ခုနဲ့ကြောက်အောင်ရှာလို့မရဘူးတဲ့ချမ်းသာကိုချမ်းသာနဲ့ရှာလို့မရဘူးတဲ့ဒုက္ခေနာခောဒုက္ခံအဓိကံတပ္ပံရှင်ရဲ့ဒုက္ခလေးခံမှချမ်းသာဒုက္ခဆိုတော့ရနိုင်တယ်ဒီလိုအဓိပ္ပာယ်ရတယ်နော်ဒုက္ခနဲ့ဒုက္ခရအောင်ရှာကိုနဲ့နဲ့ဒုက္ခဖြစ်တာဖြစ်ပါစေတစ်ဖက်သားကိုတော့ဒုက္ခမပေးပါနဲ့လို့ဒီလိုဆိုလိုတာပေါ့နော်အဲ့တော့မြတ်စွာဘုရားကချမ်းသာဒုက္ခရှာတဲ့နေရာမှာစဉ်းစားလိုက်ဦးနဲ့ချမ်းသာဒုက္ခနှစ်ခုဆွန့်လွတ်တဲ့နဲ့ချမ်းသာကိုဆွန့်လွတ်ပြီးတော့ကြည့်တဲ့တန်မိုးရှိတဲ့ချမ်းသာမျိုးကိုရအောင်ရှာတတ်ရမယ်။
Mata dukha praisaga pati se vipulan dukha. Sase mata dukha diro tambata vipulan dukha. Chanda sura mata dukha are adainda litaku yada chanda ra, chanda ra mohu. Vipula dukha sura jaro pipi wawa. A kaunsong chanda dukha vipula dukha luko. E vipula dukha sura a kaunsong chanda mu. Yabyare chanam yu yajemi solushi no. Mata dukha sore, dainda litaku yare chana liu, somno laipa, no so. Hobi. Deya ato deru, ubo sao deru, subasu. Ubo sao yin, paisare mola. Eri, sara liu, sa laita, sa lailu, sapi, doare chana liu, mata dukha lukor. Machana umo uchana re, salai re, mata dukha li yaba. Dodo, erilu salai lu ubogus, chupo laita, mata dukha dwe, sonu laita soro, mata dukha li yabu dwe, tamoshi re ubogu, sonu laita pi, vipula dukha sore, dire jima re, chana dukha le, sosho nina dwara. Era jamolo, Paisajin Savasi Ubo Dila Umyamya Nunu Linga Somame. Oh, Vipula Dukha Dwe Mata Dukha Sonlo Laita Veli. Erelu Sonya Dino Solura, no? Erelu Sonya E Tiyah Ato De Tiyah Ato De Kama Piman Nwane Muri Si Eri Piman Nwane Muri Oh, Eila Yare Chanam Yuhu Charo Piman Nwane Muri Si Uli Eini Hain Sinja Deya dukhan, bada dukhan, eilu yare chanali. Eri eilu yare chanali wo sunlo biro. Be mankhan biro deya ato lai lusin. Neiban chanah sore. Tamari chanah aru, vipadana chanah aru sore. Chanah dukhari ya tohna in po. Ero, senye dukhari nene khan lai lu. Ko yare chanali wo memo biro mani vene. Adifwe chanali wo sunlo lai biro ma. Chimare chanda dukha u yao yuwa me elu. That's what we are. Denya sire bukuha. Erelu lukten ne elu. Pamadagama le sire muna taumye yasong sura. No? Taumye yasong. The taum yame sura. De yasong. Logama lure ya maso na u. Maso na ne ebi. Hua le ya jen. Da le ya jen sura. Nam ya na u. Eh, dajamu. That's what we are. Mata dukha lo sore, adepwe chana liri hu, song lai baare. Vipula dukha sore, jimaare chana hu, yao lo baare. Sura ha. Ima da ma, di miyemya de chana dukha li hu, yao lo po. Solo ra po, no? Ubo di la hu, sinzen jenye saudi jimshi, asasa jenyao yaare chana dukha li hu, song lo lai de. Asa khan biro ubo song de pi. Ubo di lae, joo, yaswabhyaga, lauti hota rong suloshi. Ubo di la saune, ubo di lae, joo ha. Nabi chauta, be nabi pipi sanashi re ni apshanai ne lu, tino hota. Noga ma shi re yeranari, lubo ma re mahu, lubi nabi ma shi re yeranari, alo ye tambo u chenset. Ubo di la da ka saunai de kudu u chenset jime su yene. Sheranari yet tambuha, ubo di lao, such as say, the say don't me, ulu di lu hota. No. Erilo ubo di la, some shall chin, ne pate biro. The karuma, the jami niga. Nat paye dama, do a pure, bengum biora. Karalibo ne bengum biore, parose. Eh, malu, the jab shichin lo shin, menu ubo kuma mejane, ubo song ya. Tidak biar. Ya sebab yang tak jamin ni biar eh biar ha. Pisau ni masih ada, mangan ni masih ada. Tapi biar deh naga. Betul biar amalai soi. Kili dah aduari, kongkang aduari, jangan buku ada di sekap biar deh ne. Ngalu jangan apa sih, ubo sah ngalu biar amal. Oh, ya sebab yang pin besar sih deh, ni kata. Elo. Di ubo di lai ye, jo hane be, medama cimare jo jesu di siya. Di lai ho, cekam biro,
ตมาธิတို့วิปัตตนาတို့เนี่ยตัดตัวပြီးနောက်ဆုံးမှာနိဗ္ဗာန်ံပရမန္တုခံလို့ဆိုတဲ့အတိုင်းအမြတ်ဆုံးသောနိဗ္ဗာန်ချမ်းသာတိအောင်ဒီဥပ္ပတိလာကနေထောက်ကူပြုတ်သွားနိုင်တာဟုတ်တိလဆိုဒီမှာနိဗ္ဗာန်တိုင်းထောက်ကူပြုထောက်ကူပြုတယ်ဆိုတာဘယ်လိုထောက်ကူပြုတာလဲလို့မေးလို့ရှိရင်သူကခွင်းဆက်အကြောင်းတရားလေးတွေဟာတခုနဲ့တခုဆက်သွယ်ပြီးတော့ပရိစ္ဆာသမုပ္ပါဒ်လိုပဲ တိလကိုလုံးလုံးချုံချုံစောင့်တည်တဲ့ပုဂ္ဂိုလ်တယောက်ဟာကိုတိလကိုကိုပြန်တွေးလိုက်တာနဲ့တပြိုင်နက်စိတ်ထဲမှာစိတ်နှလုံးဟာကြည်နူးသွားအဲ့ဒီကြည်နူးမှုသည်ဝမ်းမြောက်မှုဆိုတဲ့ပါမောစာကိုဖြစ်စေဝမ်းမြောက်မှုဆိုတဲ့ပါမောစာသည်ပီတိဆိုတဲ့နှစ်ချိုင်မှုကိုဖြစ်စေပီတိဆိုတဲ့နှစ်ချိုင်မှုသည်ပတ္တတိဆိုတဲ့ကိုယ်စိတ်ငြိမ်းချမ်းမှုကိုဖြစ်စေပတ္တတိဆိုတဲ့ကိုယ်စိတ
စိတ်တည်ငြိမ်မှုကိုဖြစ်စေစိတ်တည်ငြိမ်မှုသည်ယထာဘူတညာနာတသနာအဖြစ်မှန်ကိုသိတယ်မြင်တယ်ဆိုတဲ့အသိဉာဏ်ကိုဖြစ်စေတယ်ဆိုဟောတိလကဆက်သွားတယ်နော်တိလရဲ့အကျိုးကျေးဇူးတွေအဲ့ဒါလိုရှိတယ်ယထာဘူတညာနာတသနာဆိုတာအစင်းမြင်တဲ့ဉာဏ်တစ်ခုရပါလားဝိပဿနာဉာဏ်နေဟာယထာဘူတညာနာတသနာအဲ့ဒါလိုတိလကဆက်လာတဲ့အကျိုးကျေးဇူးတွေရှိလို့ ရသော်ဗျာဒီခင်ကိုရောမြတ်ကချမ်းသာဒုက္ခရှားတယ်ဆိုတာဟာဝိပုလဒုက္ခဆိုတဲ့နိဗ္ဗာန်ထိအောင်ချမ်းသာတာမျိုးရှားကြရမှာဖြစ်တယ်အပေါ်စားချမ်းသာလေးတွေအောက်တန်းစားချမ်းသာလေးတွေနဲ့ပဲမဲမောတွေ့တာပြီးတော့မနေပါနဲ့တဲ့ကာမဂုဏ်အာယုံချမ်းသာဆိုတာအိမ်မက်ထဲကချမ်းသာမျိုးတွေပါကာမဒုက္ခဆိုတာအိမ်မက်ထဲကချမ်းသာမျိုးအိမ်မက်ဆိုတာနိုးလိုက်တာနဲ့တပြိုင်တည်းရှိသေးလား မရှိဘူးဒါကြောင့်မို့သူပိနုကုသူပိနကုပမာကာမကာမချမ်းသာတွေဆိုတာအိမ်မက်နဲ့လာတဲ့တူတွေနိုးလိုက်တာနဲ့ပျောက်သွားတာအခုလဲဘဝချမ်းသာမှုလို့ဆိုတာလေတခဏလေးတွင်ပျောက်သွားတာလေမသေးခင်လေးတွင်ပဲချမ်းသာကြွယ်ဝမှုရဲ့အကျိုးကျေးဇူးကိုခံစားရတာလေသေသွားတာနဲ့အကုန်ပြစ်ထားခဲ့ရတာမဟုတ်လားအေးသူကတော့တထေးကြီးမို့ဆိုပြီးတော့သေသွားတော့ဘာတွေယူသွားသေးတော့ อ่ามาอยู่ไม่ต้องดีแท้อยู่ตัวเองเราไหนอยู่จะเอามาเนาะไหนอยู่มั้ยหรือว่าเส้นเนี่ยอมลีชวยตัวดองมาดีไหนท้ายเองไอ้บาช่วยอยู่ไล่เอามั้ยเอ้อเจ้าบอกลูกตะแกฉันตะทุกข์สร้ายะอ๋อชาจะมาဖြစ်တယ်ญาติบุตรရဲ့အလိုကြฉันตะทุกข์ကိုရှာတယ်ဆိုတာဟာ မတရားတဲ့နည်းနဲ့ချမ်းသာကိုမရှာနဲ့သူများကိုဒုက္ခပေးပြီးတော့ချမ်းသာမရှာနဲ့သူများမျက်ရည်ကြအောင်လုပ်ပြီးတော့ချမ်းသာကိုမရှာနဲ့ဒုစရိုက်နဲ့ချမ်းသာကိုမရှာနဲ့ကိုကောင်းစားအောင်မလုပ်နဲ့ဟောအများကောင်းစားတဲ့ပုံမှာမူတည်ပြီးတော့အများပုံမှာမေတ္တာစေရနာကရုဏာဆိုတာတွေထားပြီးတော့ချမ်းသာဒုက္ခရအောင်သူလည်းချမ်းသာကိုလည်းချမ်းသာဆိုတဲ့ချမ်းသာမျိုးရအောင်ရှာနောက်ဆုံးတော့အသေးအခွဲချမ်းသာတွေကိ
ဒုက္ခတွေကိုရအောင်ကြိုးစားအားထုတ်ရမှာဆိုတဲ့အဓိပ္ပာယ်ကိုဒီကနေ့ညဟောပြောတာဖြစ်ပါတယ်